မင်္ဂလာပါဒီနေ့အားလုံးဖျားသခင်ဖန်ဆင်းထားတဲ့နေ့ရက်တည်လေးအတွက်ဖျားရှင်နာမတော်ချီးမွမ်းလိုပါတယ်ဧပြီလ25ရက်နေ့အတွက် The Word of God for Today သုတ်တန်ကျမ်းအခန်းကြီး25အခန်းငယ်27သုတ်တန်ကျမ်းအခန်းကြီး25အခန်းငယ်27ပဲဖြစ်ပါတယ်ဒီရန်သူသည်မွတ်သိမ့်လင်လှုပ်ကြွေးလောရေငတ်လင်တောက်ဆရာဖို့ပေးလောတင်ဟိရန်သူဒီမွတ်သိမ့်လင်လှုပ်ကြွေးလောရေငတ်လင်တောက်ဆရာဖို့ပေးလောเนาะဒီနေ့ကျမတို့ဧပြီလ25ရက်နေ့မှာ The Word of God for Today အချိန်နည်းနည်းတက်လာပါတယ်เนาะဘယ်လိုအချိန်တက်လာလဲဆိုတော့မနေ့က24ရက်နေ့ကတင်ဟိရန်သူလဲတဲ့အခါမှာဝမ်းမမြောက်နဲ့ခြေထိခိုက်တဲ့အခါမှာဘာပြောလဲရှင်လန်းတဲ့စိတ်မရှိနဲ့တဲ့အဲ့ဒါနဲ့မပြီးသွားဘူးနှုတ်ကပတ်တော်ကကျမတို့ကိုဆက်လက်ပြီးပြောနေပါတယ်เนาะ level တစ်ခုတက်လာတယ်เนาะထပ်တက်လာတယ်ဘာလို့ရမလဲဆိုတော့တီရန်သူမွတ်တဲ့ရင်တဲ့เนาะတီရန်သူဒီမွတ်တဲ့ရင်လှုပ်ကြွေးလို့တဲ့ကြွေးရအောင်မယ်ရင်ငတ်လင်တောက်ဆရာဖို့ပေးလို့တဲ့ရည်တိုက်ရအောင်မယ်เนาะတင်မုံတဲ့လို့တင်ရန်သူအထမင်းကြွေးဖို့လှုပ်ကြွေးဖို့ရေတောက်ဖို့ရေတစ်ခွက်လေးနှစ်ခွက်လေးပေးဖို့เนาะဒီရာလေကျမတို့စင်ချင်ဟောင်းမိတဲ့ခါမှာတကယ်တကယ်ထမင်းဟင်းเนาะတောက်ဆရာဖို့တော့ပေးတာတော့ကြွေးတာလဲဖြစ်တယ်လို့ကျမတို့အဲ့လိုတော့ပေးခဲ့ရင်တောင်မှเนาะစားပါမလားเนาะစားချင်မှလဲစားမယ်မပြောမလဲဆိုတော့ဟာအစိမ်များထဲ့သလားစားရဲခြင်းမှာစားရဲမှာဒါဆိုရင်ကျမတို့ဘယ်လိုလုပ်မလဲကျမတို့ရဲ့ရန်သူဟာမွတ်တိတ်တဲ့ချိန်မှာဘယ်လိုလှုပ်ကြွေးမလဲပြီးခဲ့တဲ့ကာလမှာကျမရဲ့အသက်တာတစ်ခုလေးတက်တည်ခံရင်းနဲ့ကျမတတိယလို့ပေါ့နော်အဲ့ဒီတုန်းကပုံစံအဲ့ဒီတုန်းကအသက်တာတတိယပြီဒီနေ့ပြန်ပြီးစင်ချင်အောင်မိစရာလေးဖြစ်လို့အနည်းငယ်တက်တည်ခိုင်းင်းနဲ့ပြောပြခြင်းလေတော်တော်ကြပါပြီ1999လောက်ခုနှစ်တုန်းကသာသနာပြုအဖွဲ့အစည်းကြီးတစ်ခုမှာကျွန်မသာသနာပြုဆရာမအနေနဲ့ရှောက်ထားပါတယ်ကျွန်မရှောက်ခွင့်ရှောက်လိုက်ပါတယ်ကျွန်မမြောက်တဘုံတနေရာမှာနေတယ်အဲ့မှာSunday School စခန်းလေးတွေကျွန်မလုပ်တယ်သာသနာပြုအနေနဲ့ကျွန်မရှောက်တဲ့အခါမှာရမယ်ထင်တာပေါ့နော်မမျော်လင့်မဲနဲ့တည်င်းကောင်းမကြားရဘူးမရခဲ့ဘူးကိုကဘာဖြစ်လို့ရမယ်ထင်လဲဆိုတော့အဲ့ဒီသာသနာအဖွဲ့အစည်းရဲ့ခေါင်းဆောင်ကြီးကကျမကိုတည်တယ် CE နဲ့ပတ်သက်တဲ့အရာခလေးကန္တာပိုင်းလေတင်တန်းကျမတော့ပေးဖို့တော့ရမယ်ပေါ့ဒါမဲ့မရလိုက်ဘူးเนาะဆိုတော့အဲ့ဒီတာဝန်ကျတဲ့ကွင်းစင်းတဲ့လူကကျမကိုရွေးဖို့မပေးခဲ့ဘူးမရွေးခဲ့ဘူးပေါ့ဆိုတော့စိတ်ကနည်းနည်းခိုလာတယ်တော့ပြောရင်ကောင်းမလားဗောတိတ်မကြင်နဲ့ဘူးဒါမဲ့မပြောခဲ့ပါဘူးအနဲ့တိတ်မကြဘူး2000နဲ့ခုနှစ်2000တခုနှစ်လောက်ကြတော့ကျမလည်းပဲအဲ့လိုမျိုးဘုရားသခင်ကကောင်းချီးပေးတယ်အဖွဲ့အစည်းကြီးတခုသာသနာပြုတဲ့အဖွဲ့အစည်းကြီးတခုမှာကျမအဲ့မှာပါဝင်ခဲ့ရတယ်နှစ်နှစ်လောက်ကျမတာဝန်ထမ်းဆောင်ရတယ်အဲ့မှာကြတော့သာသနာပြုဆရာဆရာမလျှောက်တယ်ဆိုရင်တလအတင်တန်းတက်ရတယ်ပြီးတော့ form တွေဖြည့်ရတယ်ပြီးတော့ interview ရတယ်အဲ့နဲ့အဲ့ဒီထဲမှာတိုက်တိုက်ဆိုင်ဆိုင်ကျမတို့ကရုံးအဖွဲ့တွေကျမတို့ကရွေးရတယ်ကျမအဲ့ဒီလူနဲ့တိုးလာတယ်ဗောနော်ဆိုတော့ကျမဘာတာဝန်ထမ်းဆောင်ရလဲဆိုတော့children ministry director အနေနဲ့ညွန်ကြားရေးမှုအနေနဲ့နှစ်လောက်ထမ်းဆောင်တယ်အဲဆိုကျမလည်းရွေးချယ်တဲ့အဖွဲ့မှာ interview တဲ့အဖွဲ့မှာကျမပါဆိုတော့ကျမတာဝန်ကြတဲ့ရွေးမဲ့ထဲမှာ10ယောက်ကျော်ကျော်ထဲမှာသူကပါလာတယ်အိုးသူပါလာတယ်ဗောသူရဲ့အကြောင်းကြီး CV form ကြီးကြည့်တဲ့အခါမှာကိုတည်တဲ့လူရဲ့အကြောင်းပါလာတယ်။ငါဒီချိန်မှာပညာပြလို့ရတယ်။ကြီးကြသေးတာပေါ့မရွေးတော့ဘူး။ဆူတဲ့စိတ်ဘုရားသခင်ကျမအောင်မပေးဘူး။အော်စိတ်မကောင်းဘယ်လိုများဖြစ်လို့ဒီဘက်ရောက်လာတာလဲ။ तू ကအဲ့ဒီမှာတကယ်ဟိုတာဝန်ရှိတဲ့ညွန်ကြားရေးမို့သူလဲအဲ့မှာ director လုပ်တဲ့လူ။အဲ့ဆိုတော့
တခုခုအဆင်မပြေတာဖြစ်မယ်ဆိုပြီးမှကျွန်မလည်းရောက်လာတဲ့အခါမှာဆရာရဲ့ဖော်မလေးကျွန်မဖတ်ပြီးသွားပြီးဆရာကိုကျွန်မအင်တာဗျူးချင်းမလုပ်တော့ဘူးရွေးပါတယ်ဆိုပြီးမှကျွန်မသူ့ရွေးလိုက်တဲ့အကြောင်းပြောလိုက်တယ်ပြီးတော့ပခုံးပေါ်မှာလက်တင်ပြီးတော့အတူတူကျွန်မတို့ဆုတောင်းလိုက်တယ်အဲ့မှာဆရာကလည်းစိတ်မကောင်းမြင့်ရကြပြီးမှဆရာမရင် sorry ပါလို့ကျွန်မကိုပြောတယ်ဆိုတော့ကျွန်မပါသွားတတိယလဲဆိုတော့အဲ့ဒီချိန်မှာယော့စားပါယော့ထမင်းယော့မုတ်ဆိုရင်သူစားချိန်မှာစားမယ်ကျမလှုပ်ကြွေးဆိုတဲ့အခါမှာကျမလှုပ်လှုပ်ရတဲ့အရာကိုလက်ခံပြီးသူ့ကိုအလုပ်အထက်ကိုတင်တဲ့အခါမှာအဆင်ပြေအောင်ကျမလက်ခံလိုက်တဲ့အခါမှာသူ့အဆင်ပြေသွားတယ်လစာလေးရတယ်မိသားစုစားဝတ်နေရေးအဆင်ပြေတယ်ဆိုတာကိုသိရဆိုတော့ကိုလှုပ်ကြွေးရမရောက်ဘူးလားနော်ဆိုတော့ဒီနေ့အဲ့ဒါကိုသွားတတိယပါတယ်ယော့ထမင်းယော့ဟင်ယော့ရေဆိုပြီးမှသွားကြွေးတာမဟုတ်ဘဲနဲ့ကျွန်မအဲ့လိုလက်ခံလိုက်တဲ့အခါမှာအဲ့ဒီမိသားစုကျွန်မလှုပ်ကြွေးရရောက်တယ်ရန်ကိုရန်လိုမတုံ့ပြန်ဘဲနဲ့ပေါ့နော်ဆိုတော့ဒီနေ့အဲ့ဒီတုန်းကစိတ်ထားရှိတယ်လို့ဒီနေ့လည်းပဲကျွန်မအဲ့လိုမျိုးစိတ်ထားရှိဖို့လိုအပ်တယ်ဆိုတာကိုကိုကိုတွင်တင်နေတာပါကိုကိုကိုစင်ချင်အောင်မိတာပါထိုနည်းသူမိတ်ဆွေလည်းပဲဤကဲ့သို့စိတ်ထားဤကဲ့သို့အသက်သာရှိဖို့ရန်အတွက်တိုက်တွန်းလိုတာဖြစ်ပါတယ်ရင်ငတ်ရင်တောက်ဆရာဖို့ပေးပါလို့ပြောတဲ့အခါမှာတကယ်ရေကိုယော့ဆိုပြီးမှကျမတို့ပေးเสียမရှိခဲ့ရင်တောင်မှနော်ယေရှုကပြောတယ်ငါ၏နာမ၌ရေတစ်ခွက်ကိုတိုက်ရင်အချင်းနီးမလာဘူးလို့ပြောပါတယ်ပြီးတော့မြန်မာပြည်စကားရှိပါတယ်ရေအကျိုးဆယ်ပါးလည်းပြောကြပါတယ်ဆိုတော့နှုတ်ကပတ်တော်ကလည်းရန်သူမွတ်တိတ်တဲ့အခါမှာကြွေးဖို့ရေစားတဲ့အခါမှာတိုက်ဖို့ရန်တွက်နှုတ်ကပတ်တော်ကတိုက်တွန်းနေတယ်အချိန်တက်တယ်ဆိုတာမနည်းရရန်တူလဲတဲ့ခါမှာဝမ်းမမြောက်ဘူးမရှင်လန်းဘူးအဲ့ဒါနဲ့မပြီးသွားဘူးနောက်တစ်ခုပါတက်လာလဲဆိုတော့လှုပ်ကြွေးဖို့အာမင်လုံနိုင်ဖို့ရန်တွေ့လေ့ကျင့်ရအောင်ပြင်ဆင်ရအောင်ဆိုတော့ဘယ်လိုလုပ်မလဲမြန်မာပြည်မှာရှိတဲ့လူတွေတင်းရဲ့ရန်တူနော်တင်ကိုမုံတဲ့လူတင်မုံတဲ့လူမဆိုင်ဖုန်ဘီလေးတစ်ထောင်နှစ်ထောင်လေးထည့်ပေးခြင်းအပြင် stay homeအိမ်မှာရှိနေတဲ့အတွက်သူလည်းဖုန်းပြောလို့ရအောင်အဆင်ပြေအောင်ပေါ့နော်တခုခုပေါ့နော်ဆိုတော့ပြပမှာရှိတဲ့လူဘယ်လိုလုပ်မလဲကိုဘယ်လိုကျေးဇူးပြုနိုင်မလဲနော်တချင်းလေးရန်သူလည်းခွန့်လို့ရင်ချက်ပါနာကျင်စီတော့သူပြန်ကျေးဇူးပြုပါငြိမ်သက်ခြင်းနဲ့ဝိညာဉ်မျိုးစေတင်ဆိုင်ကျလိုက်တနေ့မှာအတီးပွင့်ရလိမ့်မယ်တကယ်ရမယ်နော်ဆိုတော့လှုပ်ကြည့်ရအောင်ဧပြီလ25ရက်နေ့မှာကျမတို့နှုတ်ကပတ်တော်ပြန်ပြောရအောင်တင်ဟိရန်သူဒီမွတ်သိမ့်ရင်လှုပ်ကြွေးလောရေငတ်ရင်တောက်ဆရာဖို့ပေးလောဖျားတခင်ရောက်စီတိုင်းကောင်းချီးပေးပါစေကောင်းသောနေ့ရက်တည်းကြော်ဖြတ်သွားနိုင်ပါစေလို့ဤများလောက်နှုတ်ကပတ်တော်နဲ့ခွန်အားပေးတိုက်တွန်းလိုပါတယ်ကျေးဇူးတင်ပါတယ်